ာပါရှင် MHR Management Institute ရဲ့ Management Weekly Program ကနေပြီးတော့ပြန်လည်ကြိုဆိုပါတယ်ကျွန်မကတော့ MHR မှာ Math Season ဖြစ်ပါတယ်ကျွန်မတို့ပေါ့เนาะဒီ Career နဲ့ပတ်သက်ပြီးတော့ဆွေးနွေးခဲ့တာအခုဆိုရင်5ပတ်မြောက်ကိုရောက်ရှိခဲ့ပါပြီကျွန်တော်တို့ Career အကြောင်းကိုတစ်ဆင့်ပြီးတစ်ဆင့်ဆွေးနွေးခဲ့ပါတယ်အခုကျွန်တော်တို့ဒီတစ်ပတ်မှာဆွေးနွေးဖို့အတွက်စဉ်းစားထားတာတော့ကိုယ့်ရဲ့ Career အတွက်ကောလူတစ်ယောက်ရဲ့ဘဝမှာကိုယ့်ရဲ့ Personal Development အတွက်ကော Learning ဟာအရင်ကအရေးကြီးပါတယ် Learning နဲ့ပတ်သက်ပြီးတော့ဆွေးနွေးမှာဖြစ်ပါတယ်ရှင်ကိုစီယာမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါဒီ career ပိုင်းလေးကိုကိုစီယာပြည့်ပြည့်စုံစုံလေးနဲ့တက်စင်ပြီးတက်စင်ဆွေးနွေးလာပေးတာပေါ့เนาะအခုကျမတို့ဒီတစ်ပတ်ဆိုရင်5ပတ်မြောက်ဖြစ်သွားပြီပေါ့5ပတ်မြောက်မှာတော့ကျမတို့အဓိကဆွေးနွေးဖို့စဉ်းစားထားတာတော့လူတိုင်းအတွက်အရင်ရေးကြည့်ရဲ့ learning ပေါ့เนาะ learning ကကိုယ့်ရဲ့ career အတွက် learning လိုအပ်တယ်လို့ကိုဘဝတိုးတက်ဖို့အတွက်ကျမတို့က learning ဆိုတာအမြဲလိုအပ်လို့ပို့လိုအပ်တယ်ပေါ့အဲ့ဒီမှာလဲအဲတချို့တွေကပြောကြတယ်ပေါ့ learning လုပ်တယ်ဆိုတာသင်တန်းတက်မှအဲ့လိုမျိုးရဲ့မဟုတ်ပဲねကိုကဟိုစာလေးဖတ်လိုက်တာပေါ့ကိုနဲ့ဆိုင်တဲ့ဟာလေးဖတ်လိုက်တာကလည်းကိုအတွက် learning တစ်ခုဖြစ်သွားတယ်ဒါမှမဟုတ်ကိုထက်နားလေတယ်ကိုရဲ့ senior ကြီးနဲ့စကားပြောလိုက်လို့သူတို့ရှင်ပညာလေးတစ်ခုရလိုက်တယ်ဒါလည်းကိုအတွက် learning ဖြစ်သွားတယ်ပေါ့အဲ့ဒါနဲ့ပတ်သက်ပြီးတော့ဆွေးနွေးပေးစေချင်ပါတယ်ကိုစရာဟုတ်ကဲ့ပါဟုတ်ဟိုရွေးထားတဲ့ခေါင်းစဉ်လေးလည်းအကောင်းပါတော့ဟုတ်ကဲ့ရှင် so ရှေ့ဒီမှာကျွန်တော်တို့လည်း career ဆိုတဲ့ဟာကြီးတော့ပြောလာပြီပေါ့လေ so career ကြီးကလည်းရွေးချင်တိုင်းရွေးပြီးတော့ချခြင်းနဲ့ကိုစီချပြီးတော့လည်းရောက်တာမဟုတ်ဘူးเนาะ so ကျွန်တော်ကဘာလုပ်အောင်ပါဆိုသင်ယူရမှာပေါ့နော်ဆိုတော့ပြောရရင် landing ပေါ့လေတိုက်ဘာသာပြန်တော့ landing ဆိုတာအသင်ယူခြင်းပေါ့နော်ဟုတ်ကဲ့ဆိုတော့စာစကားနဲ့ပြောရတော့လဲကျွန်တော်တို့ကဘာပြောကြလဲဆိုတော့ကို့မှာရှိပြီးသားပေါ့နော်အမှုချင်းတွေဟုတ်ကဲ့အတွေးခေါ်တွေအသိပညာတွေအတတ်ပညာတွေနောက်တစ်ခုကကျွန်တော်တို့ရဲ့တန်ဖိုးထားမှုတွေဒီဟာတွေကိုပိုကောင်းအောင်ဟုတ်ကဲ့ထပ်ပြီးတော့မှလေ့လာသင်ယူတာပြင်ဆင်မောမှန်တာကျွန်တော်တို့က landing လို့ကျွန်တော်တို့ကခေါ်တာပေါ့နော်အဲ့တော့စာစကားနဲ့ပြောရတော့ဒီလောက်အရှိကြီးပေါ့လေဟုတ်ကဲ့ဟုတ်အဲဘာလို့ဆိုကျွန်တော်ကလူဆိုတာကအစင်းစင်းကျွန်တော်တိုးတက်ပြောင်းလဲလာရဲဆိုတာပေါ့နော်ဒါဝင်သီအိုရီယာဆိုမြောက်ကဖြစ်လာဆိုအိန္ဒိယပြန်သူက landing လုပ်လာတာပေါ့ဟုတ်တယ်ဒီဖြစ်ပေါ်ပြောင်းလဲနေတဲ့ကျွန်တော်တို့ရဲ့ဒီကမ္ဘာလောကကြီးနဲ့အလိုက်တင်အလျားတင်ဖြစ်အောင်သူဘလို့နေရမလဲဆိုတော့သူ land လုပ်ပြီးတော့တဖြည်းဖြည်းနဲ့သူကပြောင်းလဲယူလာတာဟုတ်ပါတယ်ပြောင်းတဲ့အချိန်မှာသူတို့ရဲ့အမူအကျင့်တွေရောကျွန်တော်တို့ရဲ့ဒီဇီဝကံမဖြစ်စင်တွေရောအပေါ်တဖြည်းဖြည်းနဲ့ light ပြောင်းလာတာဟုတ်ပါတယ်ဆိုတော့ဒါတော့ဟိုဒါဝင်သီအိုရီယာပြောတာဟုတ်ကဲ့ပါကျွန်တော်လူတွေအနေနဲ့လည်းထုံနီးလောက်အောင်ပဲကျွန်တော်ငွေကစားတော့ကျွန်တော်တို့သိတာကစားမယ်ဟုတ်တယ်အိတ်မယ်ငိုမယ်အဲဘိုက်ဆိုင်ငိုမယ်ပေါ့နော်အပြောင်းရင်ကြီးမယ်ဒီလောက်ပဲဟုတ်တယ်အဲ့တော့ဒီလောက်လေးပဲကျွန်တော်သိထားတဲ့အသည့်ကိုကျွန်တော်နောက်တစ်ဆင့်ထပ်ပြင်ပြီးတော့မှစောစောကအဖေမေစီကနေကျွန်တော်ကချစ်ခင်မှုတွေနှွေးထွေးမှုတွေကျွန်တော်ကယူရတယ်ဟုတ်တယ်တနည်းအားဖြင့်ဒါသင်ယူတာပဲပေါ့နော်ဟိုလူရယ်လို့ဖြစ်လာရင်မိသားစုဆိုတာဒီလိုမျိုးလေးပါဟုတ်တယ်အဲဒီလိုမျိုးနှွေးထွေးရတယ်ဒီလိုမျိုးချစ်ခင်မြတ်နိုးတာလေးတွေရှိတယ်ဆိုတော့ဒါသင်ယူလိုက်တာဒီကလေးကဒီနှစ်နှစ်သုံးနှစ်လောက်ဆိုသူကချစ်ချင်းမြတ်တာသူနားလေလက်တာလည်းစီသူလိုက်တက်လာပြီပေါ့နော်အဲဒါသူသင်ယူလာတာဆိုတော့ဒီကနောက်တစ်ဆင့်တက်လာရင်အကြောင်းတွေတက်လာမယ်အကြောင်းတွေလည်းထုံနည်းတူပေါ့နော်ကျွန်တော်မူလာတန်းအလဲလန်းအထက်ထက်အသက်ကသူဆိုကို့မှာရှိပြီးသားဟာကိုတစ်ဆင့်ချင်းတစ်ဆင့်ချင်းတစ်ဆင့်ကျွန်တော်ကပြင့်ပြင့်ပြီးယူလာဒါ landing ပေါ့လေဆိုတော့ဒါကကျွန်တော်တို့ရဲ့သင်ယူမှုဖြစ်စဉ်ဟုတ်ကဲ့ဆိုတော့ဒီဟာကိုမှကျွန်တော်ကနောက်တစ်မျိုးပြောချလို့ရှိရင်တော့ဘာလဲဆိုတော့ကျွန်တော်ကဘဝဆိုတာဟို landing ပဲကျွန်တော်တို့ရဲ့ life ကြီးတစ်ခုလုံးဟာ landing ဖြစ်အဲ့ life long landing ကနည်းနည်းရှည်တယ်ပေါ့နော် life ကိုယ်တိုင်က landing ဖြစ်နေတာဘာလို့ဆိုတော့နေ့စဉ်သွားလာလှုပ်ရှားနေတဲ့အနေအထားတွေပါပေါ့သင်ယူစရာတွေကအများကြီးပဲဟုတ်တယ်အလုပ်ထဲမှာအเจ้าမှာအိမ်မှာကိုယ့်မိသားစုအတိုင်းဝိုင်းထဲမှာတငယ်ချင်းတွေစီမှာဒီလိုနဲ့လည်းကျွန်တော်ဘာလုပ်နေဆိုသင်ယူမှုတွေကရှိနေတာဆိုတော့ကျွန်တော်တို့ကတော့ဘာပြောချင်လဲဆိုသင်ယူခြင်းဆိုတာပါလဲဆိုဘဝကြီးကိုယ်တိုင်ကသင်ယူနေရတာပေါ့နော်ဆိုတော့ဒါက landing ရဲ့အဓိပ္ပာယ်ဖွင့်ဆိုချက်ပေါ့နော်အဲ့တော့ဒီအရာလေးတစ်ချက်ဆွေးနွေးကြည့်ဟုတ်ဆိုတော့နောက်တစ်ခုကကျွန်တော်ဘာလုပ်မလဲဆိုဘလို့လမ်းလောက်ကြောက်တယ်ဟုတ်ပါဘူးအသင်ယူကြမယ်ပေါ့လေသင်ယူမယ်ဆိုဘလို့နည်းနဲ့သင်ယူကြအောင်ကျွန်တော်တာမန်အားဖြင့်ပေါ့လေဒီ landing လို့ပြောနှစ်မျိုးရှိတာဟုတ်ကဲ့ဘာလဲဆိုတော့ကျွန်တော်ကအဲ surface landing ဆိုပေါ့နော် surface landing ဆိုဘာကိုပြောချင်လဲဆို surface approach နဲ့သွားတာဟိုလက်မှတ်ရအောင်လောက်ပဲသင်လိုက်တင်လိုက်တာဟုတ်တယ်ကျွန်တော်တို့တွေ့ကြပါလိမ့်မယ်နော်ဆိုလက်မှတ်ရရင်ပြီးရောဟုတ်တယ်အဲ့ဟာသူသိလားမသိဘယ်အချိန်မှကျွန်တော်မြင်ရမယ်ဆိုရင် HR တွေအနေနဲ့ဆို interview မှာတွေ့ရဟုတ်တယ်လက်မှတ်ကိုလေဟို Elvan နဲ့လာတဲ့interview ဟာ view မျိုးကျွန်တော်တွေ့ဘူးလေ Elvan နဲ့ကိုလာတာအထက်ထဲမှာထပ်လိုက်ဟာလက်မှတ်ကြီးအများကြီးမေးတော့မှပေါက်ကြရတယ်ပြောတာဆိုတော့ तू ကဘာလုပ်ခဲ့လဲဆိုတော့လက်မှတ် like စုလာတာပေါ့နော်ဟုတ်တယ် certificate တွေ like ဆိုတော့ကျွန်တော်တို့အမြဲတမ်းအတင်တိုင်းတွေမှာပြောခင်ဗျ certificate စုတာမလုပ်ပါနဲ့ certificate ကအချိန်တိုင်းပေးမယ်ခင်ဗျာ print ထုတ်လို့ရှိရင်900 1000နဲ့ပိုးမကုန်ဘူးကျွန်တော်သူပြောတာပေါ့နော်အဲ့လိုပြောရတယ်တချို့ဆရာကြီးစိတ်ဆိုးမလားမသိဘူး certificate က900 1000နဲ့ပိုးမကုန်ဘူးပေးလိုက်လို့ရတယ်တခါတည်း15ရွက်လောက်လိုအချိန်လည်းပေးလိုက်တယ်ဒါပေမဲ့ဒီတင်တန်းတစ်ခုတက်လိုက်တဲ့ချိန်မှာပေါ့နော်ကျွန်တော်တို့ကဘာပြောလဲဆိုတော့ကို့မှာ site ထုတ်ပေးလိုက်တာအရှိငွေချေးဟုတ်တယ်အချိန်ပြီးရင်အချိန်ပြီးကို့ရဲ့ energy energy တွေပေးလိုက်ရဟုတ်တယ်အဲ့တော့ပညာဌာနတက်တာဆရာပတ်စံမပေးရဘူးအရတယ်မင်းငွေချေးမကုန်ရင်တော့မှာအချိန်ပေးရအချိန်ပေးရတယ်နော် energy energy ပေးရအချိန်လည်းမပေးရဘူးပေါ့နော်ဟိုကိုယ်လည်းကြည့်ချင်မှကြည့်တာတက်ချင်မှတက်တာ
အချိန်တိုင်းတော့မှသူ certificate လိုချင်ဘလောက်ဆိုတော့မှသူပေးပြီးတော့ certificate ယူလိုက်တာအဲ့ဒါဆိုရင်တော့ဒီလူတွေကပါလဲဆိုတော့စောစောကကျွန်တော်ပြောနေတဲ့ surface approach ပဲအပေါ်ရံမဲ့သူလက်မှတ်ရဖို့အတွက်လေးပဲသူကသွားတက်လာဟုတ်တယ်ဆိုတော့ဒီနည်းလမ်းနဲ့ယူရဖို့တော့မှစုစုရှိပါတယ်เนาะကျွန်တော်တို့အဲအကြောင်းနာမည်တော့မပြောတော့ဘူးဟုတ်ကဲ့ကျွန်တော်တို့ပြောပြတဲ့လူရှိတယ်ဟုတ်ကဲ့MBA လက်မှတ်လိုချင်အရင်တော့ဈေးပေါ့နော်ကိုဗစ်မတိုင်ခင်ကဈေးက100သိန်းပေးရင်လက်မှတ်ရဟုတ်တယ်တုံးကဒီသူ့ရဲ့အကြောင်းရဲ့အတိမတ်ပြုလက်မှတ်ဟုတ်ကဲ့ထွက်ကိုထွက်လာလုံးဝအစစ်လက်မှတ်ကအစစ်100သိန်းပေးရင်ရမယ်အဲ့လိုမျိုးတွေဖြစ်ဆိုတော့ဒီလိုမျိုးတွေကိုကျွန်တော်က live ယူတဲ့သူတွေဆိုတော့ဒါကျွန်တော်ကလက်မှတ် live ဆုတဲ့သူတွေပေါ့နော်လက်မှတ်တွေက live ဆုတာသူ့မှာကပညာမပါလာဘူးအတိမတ်ဆိုတော့ကျွန်တော်ရှိမှပြောနေကို့မှာရှိနေတဲ့အတွေးမြင်ဘူးသူဒါလားကျွမ်းကျင်မှုတွေကိုထပ်မြင့်ပြီးပြောဆိုတာသူ့မှာမရှိဘူးဟုတ်တယ်သူလက်မှတ်ပဲမြင်လာတာပေါ့နော်ဆိုတော့ဒါပဲရှိတာဆိုတော့ဒါမျိုးဒီလိုဟာမျိုးကျွန်တော်ကဘာလို့ပေါ့ surface approach ခေါ်တာပေါ့အဲ့တော့နောက်တစ်ခုကတော့ပါလဲဆိုတော့ကျွန်တော်ကတကယ်ကိုထဲထဲဝင်ဝင်နဲ့လေ့လာတဲ့ deep approach ခေါ်တာပေါ့နော်ဆိုတော့ landing မှာကျွန်တော်အခြေခံအမျိုးမျိုးပဲ surface approach နဲ့သွားမလား deep approach deep approach နဲ့သွားမယ်ဆိုရင်ရှေ့မှာကျွန်တော်ပြောခဲ့တဲ့ဟာကြီးနဲ့ဆက်ဆက်ပြီးတော့ပြောရရင် career တခုလည်းရွေးပြီးပြီဟုတ်ကဲ့ဘယ်ထိသွားမလဲဆိုတော့ goal လည်းကို့မှာရှိပြီးပြီဆိုရင်ကျွန်တော် deep approach သုံးမှရတော့ဟုတ်ကဲ့ဟုတ် surface round နဲ့သွားရင်ကျွန်တော်တို့ပြောခဲ့တဲ့ goal ကတစ်ချိန်မှာလေထဲမှာပျောက်သွားတယ်ဘာလို့ဆိုတော့ deep approach ကျွန်တော်ကရွေးချယ်ဖို့အဲ့တော့တကယ်စူးစူးဆိုက်ဆိုက်နဲ့ထဲထဲဝင်ကျွန်တော်လေ့လာသင်ယူခြင်းကိုကျွန်တော်ကသွားရတော့ဆိုတော့ဒါလေးကျွန်တော်ကပဏာမလေးပြောချင်တာဟုတ်ကဲ့ရှင်ဆိုတော့ဆိုတဲ့အခါကျကျွန်တော်ကဘာရှိတာလဲဆိုတော့ landing လုပ်ကြဟုတ်ကဲ့အတမ်းအပြင်လမ်းလေးဆိုကျွန်တော်မြင်လိုက်တာသင်တန်းတော့တက်မယ်ပေါ့ဟုတ်တယ်အဲသင်တန်းခန်းမကြီးဒီမှာတော့တက်မယ်အခုခေတ်လို့ဆို zoom နဲ့တက်မယ်ပေါ့နော်အဲ့လိုတက်မှ landing လို့ကျွန်တော်ကထင်ကြတာဆိုတော့အဲ့လိုတော့လည်းမဟုတ်ဘူးပေါ့နော်အဲ့လိုတက်ရတဲ့ဟာတွေရှိတယ်လို့ကိုယ့်ဘာသာကိုသင်ယူလို့ရတဲ့ဟာတွေလည်းရှိတယ်ပေါ့နော်အဲ့တော့တချို့တွေကတော့ပြောတာပေါ့လေ steam job လို့ပေါ့ဆိုကြောင်းတော့မပြီးဘူးပေါ့ဟုတ်ဒါပေမဲ့ဘယ်တော့အောင်မြင်တယ်ပေါ့ဒါပေမဲ့ तू က steam job ကိုဆိုတော့ကျွန်တော်ပြောစရာရှိတာပေါ့နော် तू က steam job လေ तू က steam job မဟုတ်ဘူးလေအဲဒီလိုမျိုးရှိပြီးသူတို့ကျင်လေခဲ့ရတဲ့နိုင်ငံရဲ့အခင်းအကျင်းကကျွန်တော်တို့နဲ့မတူဘူးပေါ့နော်အဲ့တော့ကျွန်တော်ဆိုပြောဘူးတယ်နော်အက်ဒီဆင်လိုလူမျိုးပေါ့နော်အတီထွင်ခဲ့တယ်ဟာဒီတက်စင်ပြီးပါတယ်ဒီထွင်ခဲ့တယ်မြန်မာနိုင်ငံမှာမြန်မာနိုင်ငံမှာသာအဲ့အက်ဒီဆင်လာမွေးမင်းအက်ဒီဆင်မဖြစ်ဘူးတော့မဖြစ်ဘူးသိကြတယ်ဆိုတော့အဲ့လိုပြောတော့ကိုယ်နိုင်ငံကဘာနေရကြတာပေါ့နော်အဲ့လိုတော့ဆိုလိုတာမဟုတ်အဓိကသူကျင်လေရတဲ့ရှေ့မှာကျွန်တော်ပြောခဲ့တဲ့ environment ကလည်းလူသေးတာပေါ့ဆိုတော့အဲ့ environment မကောင်းရင်ကိုလိုချင်တဲ့ဟာကိုပံ့ပိုးနိုင်တဲ့ environment မဖြစ်ရင်လည်းကျွန်တော်တို့လိုချင်တဲ့စီမရောက်ဘူးဆိုတော့ဒီလိုမျိုးလဲရှိအဲ့တော့ဟိုပညာသင်ယူတယ်အာသူကြတော့အကြောင်းတော့မပြီးပဲနဲ့ဘလောက်တောင်ထူးကျွန်တာဆိုပြီးတော့တချို့တွေကလမ်းလွဲသွားတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဒီလူကိုအတူယူတာမှန်ပေမဲ့ကျွန်တော်ကကိုလိုဟာကိုဆွဲလိုက်တဲ့အချိန်မှာအကြောင်းတက်မှတက်တာမဟုတ်ဘူးအကြောင်းမတက်တော့ဘူးဟုတ်အကြောင်းမတက်တော့တခြားမှသင်ယူလားဆိုတော့ဘာလည်းမလုပ်ဘူးဟုတ်ဟောအဲ့တော့မိုးရပါဂျီနီယပ်စ်ဖြစ်လာတာလားဆိုတော့သူလည်းမဟုတ်ဘူးအဲ့လိုမျိုးတွေနဲ့ပဲကလေးတွေကဘာဖြစ်သွားလဲဆိုတော့လမ်းလွဲရောက်သွားတယ်အများကြီးရှိတယ်နော်အခုကာလဆိုပိုဆိုးတယ်ဟုတ်တယ်အဲကိုဗစ်ကောပါအောင်တဲ့အချို့ဆိုကျောင်းတွေမတက်ဖြစ်ဘူးအခုကျောင်းပြန်ထားရင်မနေတော့မနေချင်တော့ဟုတ်တယ်ကျောင်းတက်ချင်တော့အလုပ်ပဲလုပ်မယ်အလုပ်လုပ်မယ်ဆိုဘာလုပ်တက်လဲဆိုတော့ဘာမှမတက်ဘူးဘာမှမလုပ်တက်ဟုတ်တယ်အဲ့တော့ကျွန်တော်အဲ့အလုပ်တွေရှောက်မယ်ဆိုတော့ဆယ်ထမ်းမှမအောင်ရင်လည်းမခေါ်ချင်ဘူးဘာမှမခေါ်မှန်တယ်အဲ့တော့ဟာဆယ်ထမ်းတော့ငါတို့ကမင်းဒီကာလိုက်မှာတော့မတက်ဘူးဆိုပြန်တော့လေဖီးရရှာလို့မရတော့အဲ့မှာလည်းကျွန်တော်ကလေနေနေတာဟုတ်တယ်ဆိုတော့ကျွန်တော်ပြောချင်တာတော့သူကပြောဆို landing လုပ်တဲ့အချိန်မှာလိုအပ်ရင်လည်းလိုအပ်သလိုတော့ကျွန်တော်တို့ကသင်တန်းတွေကျောင်းတွေရနေတယ်ကျွန်တော်တို့တက်ဖို့ရှိတာဘာကြောင့်ဆိုတော့အတိအမှတ်ပြုမှုကလည်းလိုချင်ရတာပေါ့နော်ဟိုကျွန်တော်ဘာတက်ပါတယ်လို့ဒီတိုင်းသွားပြောအောင်လည်းအလုပ်ကမခံဘူးကိုယ်လက်မခံဘူးဒါနဲ့ပတ်သက်တဲ့အထောက်အထားပေါ့နော် evidence ကိုပြဖို့တော့ကဒီလက်မှတ်ကလိုမြန်ရောဒီခါကျတော့ကျွန်တော်ကလက်မှတ်ကလည်းကိုယ့်ဘုဆရာကြီးတက်မှာရေးပြီးတော့ကိုယ်လက်မှတ်ကိုပေးလို့ရတယ်မရဘူးပေါ့နော်ဆိုအဲ့တော့ဒီဟာကိုပေးနိုင်တဲ့အကြောင်းတွေအသင်တန်းတွေစီသွားတက်ပြီးမှဒီလက်မှတ်လေးနဲ့မှကျွန်တော်ဒါလေးတက်ပါဆိုပြရတယ်အဲအိမ်မှာသတိပြုရမှာလို့စောစောကပြောတယ် surface approach မဖြစ်ဖို့လို့ကျွန်တော်သတိပြုဟုတ်တယ်ဒါဆို तू ကသင်တန်းတွေကလည်းသင်ယူလို့လည်းရလာလိမ့်မယ်အဲနောက်တစ်ခုကတော့ခုနကဘဝတွေကသင်ယူမယ်ပေါ့နော်ဟုတ်ကဲ့ကျွန်တော်နေ့စဉ်အလုပ်ထဲမှာလုပ်နေရင်လည်းလူတွေအကြောင်းသင်လို့ရတယ်သင်လို့ရတယ်မှန်တယ်ဘယ်လိုလူတွေကဘယ်လိုအမှုအချင်းရှိတယ်ဘယ်လိုအချင်းဆက်ရှိတယ်အလုပ်လုပ်ရင်ဘလို့စစ်စစ်ဆက်ဆက်လုပ်တတ်တယ်ဟုတ်တယ်စီးရင်စရာဆိုဘလို့လေးပြင်ဆင်တတ်တယ်ဟုတ်ကဲ့ပါဒါတွေကကြောင်းမှာသွားတက်စရာမလိုဘဲနဲ့အလုပ်ထဲမှာကိုယ့်ရဲ့လုပ်ဖို့ကိုင်ပဲစီကကိုယ့်ရှေ့ကစီနီယာတွေစီကကိုယ့်လူကြီးစီကသင်ယူလို့ရတဲ့ဟာတွေဟုတ်အိမ်မှာရောဆိုလည်းရတာပေါ့နော်ဟုတ်တငယ်ချင်းတွေနဲ့စကားပြောရင်းနဲ့လည်းသင်ယူလို့ရတယ်ဆိုတော့တငယ်ချင်းတွေကလည်းစကားပြောသိကောင်းတယ်ဟုတ်တယ်သူပြောရင်အားလုံးကငြိမ်ပြီးတော့သူ့နောက်ကိုပါသွားတာပေါ့နော်ဒီလိုမျိုးသူက influence ကောင်းကောင်းနဲ့သူကပြောနိုင်ဆိုနေဒီ presentation state အားကောင်းရတယ်ဒါလည်းကိုအတင်ယူရတာပေါ့နော်သူတို့ဘလို့စကားပြောလဲပေါ့ဆိုတော့ကျွန်တော်တို့ဆိုလည်းဒီလိုပဲဟိုမီတင်တွေတက်ကြတယ်ပေါ့နော်အစည်းအဝေးတွေတက်ကြတယ်အလုပ်နဲ့ပတ်သက်လို့ဆွေးနွေးကြတယ်မီတင်ထဲမှာတယောက်ချင်းစီရဲ့ပုံစံတစ်မျိုးစီရှိဟုတ်ကဲ့မီတင်ထဲမှာကျွန်တော်အိတ်ငိုက်နေလို့ရှိရင်အဲလူတွေလိုက်ကြည့်
ကျွန်အကြံပေးတာပေါ့နော်မီတင်တက်နေနေမှာအင်္ဂိုက်လာခဲ့လို့ရှင်အဲမီတင်တွေကလူတွေလာကြည့်ဒီလူကစကားပြောရင်ဘလူမျက်နှာပေးရဘလူပေါ့နော်လက်ကငြိမ်ငြိမ်နေသလားပေါ့နော်ကျွန်တော်တို့ကလမ်းဟချီရမှာချိုးကြလက်ကတတောက်တောက်နဲ့ခောက်တယ်လို့ရှင်ဘလူနေလားပါအဲအဲလျှောက်တာကြည့်တယ်ပေါ့နော်ဆိုတတိယအဖြစ်အဲ့လူတွေအမူချင်းဇာတ်တွေကျွန်တော်ပါလို့လီလာကြည့်လို့ရအဲ့ထက်မှကိုချိုက်တဲ့လူရဲ့ပုံစံကျွန်တော်ကကိုမှမွေးမြူကြည့်လို့လည်းရဒါမီတင်ထဲမှာပဲပြောအဲ့မှာမှစကားတွေပြောကြတယ်မီတင်နဲ့ပတ်သက်လို့ဆွေးနွေးကြတင်ပြတချို့ကကိုဆွေးနွေးတဲ့အချိန်မှာတိုင်းတိုင်းဝိုင်းဝိုင်းနေ ਉਹ လေနောက်ဆုံးသူလိုချင်တဲ့စီကိုအကုန်လုံးပါသွားအောင်ဆွဲယူသွားတယ်အဲ့ဒီ technique တွေကတိတ်ကောင်းလာဟုတ်ကဲ့ဆိုတော့အဲ့ဒါတင်းနှန်းသွားတတ်စရာမလိုအဲ့ဒီမှာအဲ့ဒီလူဆရာရှိတယ်ကျွန်တော်ဆိုအဲ့ဒီနီးနေပေါ့နော်ကိုရှိရဆရာသမားတွေ senior တွေကဘယ်လိုစကားပြောရလဲတခါကျရင်သူကသူ့စီသွားမိရတယ်ဟုတ်ကဲ့အာကိုကြီးကျွန်တော်ကဒါလုံးချင်တာပေါ့နော်ဒါလေးကိုစာလေးနဲ့ဒီလိုလေးရေးချင်တာကျွန်တော်ရေးထားတာလေးအဆင်ပြေလားသွားပြရဟုတ်ကဲ့ပြန်တော့ညီလေးမိဒါရေးမယ်ဆိုရင်စကားလုံးကိုဘယ်လိုသုံးဒါမှဘယ်လိုထိရောက်တာဟုတ်ကဲ့ဖတ်တဲ့လူရဲ့အော်နော်ဘလိုဝင်သွားတာဆိုတင်ပေးတာဆိုတော့ဒီနည်းတွေနဲ့ကျွန်တော်ပြောဆိုအလုပ်ထဲကအကြောင်းကအိမ်ကကိုယ့်ရဲ့လူကြီးတွေစီကအများကြီးကျွန်တော်ကတင်ယူလို့ရတယ်ဟုတ်တယ်ဆိုပါစို့လေကျွန်တော်က experience ပေါ့နော်အခုမှအလုပ်စဝင်တဲ့ကလေးကလုပ်တဲ့တစ်နှစ်ပဲရှိသေးတယ် experience တော့နှစ်20လောက်ရှိချင်လို့မရဘူးဒါမဲ့အဲ့ဒါကိုကျွန်တော်တို့ဖြတ်လန်းယူလို့ရတယ်နှစ်20လောက် experience ရှိတဲ့လူစီမှာသွားပြီးတော့ပညာယူပညာယူသူ့ကိုမေးဒါလေးဆိုဘယ်လိုလုပ်လို့လဲအဲ့ဒါဆိုသူစီက20လုံးမဟုတ်တော့ဘာတဝက်လောက်ပေါ့နော်10နှစ်ဆာလောက် experience ကိုကျွန်တော်တို့ကသူစီကအချိန်ကာလအတူတူမှာယူလိုက်လို့ရတယ်ဒီနည်းနဲ့လည်းကျွန်တော်ကပညာတွေသင်ယူလို့ရတယ်ပေါ့ဆိုတော့ဒါကပညာသင်ယူရမယ့်နည်းလမ်းတွေပေါ့အဲ့တော့တခုရှိတာကကျွန်တော်ကအခုဘာဖြစ်လာလဲဆိုတော့အလုပ်ထဲရောက်ပြီဟုတ်ကဲ့အကြောင်းလေးလည်းတက်ပါအလုပ်ထဲတော့ရောက်နေပြီဟုတ်ကဲ့ဆိုအလုပ်ထဲမှာစောစောဟာလေးနဲ့လည်းသင်ယူတာတော့လည်းမှန်တယ်ပေါ့လေဒါပေမဲ့သင်တဲ့ကလည်းမတက်နိုင်တော့ဘယ်လိုအချိန်တွေကိုဘယ်လိုတိုင်းကို management လုပ်ပြီးသင်ယူရမလဲဆိုတော့ကျွန်တော်ကဟုတ်ပြန်စဉ်းစားရတော့ဟုတ်ကဲ့ပါဆိုတော့ကျွန်တော်တို့ဒီပညာရှင်တွေပြောကြတာတော့ပါရှိတယ်ဆိုလမ်းလုံးလို့ရှိရင်သူနဲ့တွဲ focus ပါစဉ်းစားပြီးပေါ့နော်အဲ့တော့ land and focus ပေါ့အဲ့တော့ဘာကို focus လုပ်ရမလဲဆိုလက်ရှိလုပ်နေတဲ့အလုပ်ကိုသူ focus ထားရမယ်လမ်းအတွက်လည်းသူ့မှာထားရမယ်ဒါကိုသူကရာခိုင်နှုန်းခွဲလိုက်တာပေါ့နော်ကျွန်တော်အများဆုံးသိနေတဲ့80-20 rule နဲ့ဒီ Pareto analysis နဲ့ပေါ့နော် 80-20 rule နဲ့ခွဲလိုက်တဲ့ခါကျတော့လမ်းကို 80% လုံးဆိုတော့ focus က 20% အဲ့တော့ focus 20% ကလက်ရှိလုံးနေတဲ့အလုပ်မှာ20ရာခိုင်နှုန်းအအောင်စိုက်ခိုင်းတာဟုတ်ကဲ့တော့တာမန်အပြင်ကြည့်လိုက်ပါတော့ကိုသာအလုပ်ရှင်ဆိုရင်ကိုဝန်တန်းကကိုအလုပ်ကို20ရာခိုင်နှုန်းပဲသူအအောင်စိုက်တော့ကျန်တဲ့80ရာခိုင်နှုန်းကသူ့ဘာသူလမ်းလို့ဖို့လုံးနေတာဆိုရင်ကြိုက်မှာမဟုတ်ဘူးနော်ဟုတ်တယ်မကြိုက်တော့ဘူးနော်ဟုတ်ကဲ့ဟုတ်တယ်နေတာဟုတ်တယ်ဆိုတော့အဲ့ဒါကိုကျွန်တော်ပြန်ပြီးဟိုသုံးသပ်ကြည့်တဲ့ကကျွန်တော်ဘာလုပ်လိုက်လဲဆိုတော့ကျွန်တော်ကလူမှာတနေ့ကို24နာရီရှိဟုတ်ကဲ့အဲ့ချိန်7နာရီဖယ်လိုက်ဟုတ်7နာရီအများဆုံး7နာရီအိတ်ကြတယ်ပေါ့နော်10နာရီလောက်အိတ်တဲ့လူရှိလို့ရှိမှာပေါ့လေအဲ့တော့7နာရီဖယ်လိုက်လို့ချင်းကျွန်တော်ကဘယ်လောက်ကြာလဲဆို16နာရီကြာတယ်အဲ့တော့16နာရီရဲ့3ပုံ2ပုံကိုလမ်းလို့ဟုတ်ကဲ့တပုံတော့ကျွန်တော်ဘာလုပ်မလဲဆိုလို့ချင်းအလုံးမှာ focus ထားမယ်အဲ့တော့16ကိုကျွန်တော်ကပြန်ခွဲတဲ့အခါကျဘယ်လောက်ရမလဲဆိုတော့5နာရီကြာကြောပေါ့နော်5နာရီခွဲလောက်စီရဒါဆိုကျွန်တော်ကနေ့စဉ်အလုံးလုံးနေတာကဘယ်နှစ်နာရီလဲဆိုတော့7နာရီဟုတ်အဲ့တော့မနေ့7နာရီနဲ့ညနေ9နာရီလည်းဖြစ်ချင်းဖြစ်ပါတော့အလုပ်ချိန်နဲ့အမျိုးစုံသားအဲအလုပ်ချိန်7နာရီမှာ9နာရီအနည်းဆုံး9နာရီခွဲလောက်ကကိုယ့်အလုပ်ကို focus ထားဖို့လိုလာတယ် focus ထားနေရင်လည်းဘာလုပ်လို့ရလဲဆိုတော့ကျွန်တော်တို့ပြောခဲ့တဲ့နေရာဇုံကနေသင်ယူလို့ရတဲ့လမ်းကအဲ့ဒီမှာဝင်လာ 20% ဝင်လာအဲ့တော့အဲ့ဒီကနေသင်ယူလို့ရတယ်အဲ့အလုပ်ချိန်ပြီးသွားတဲ့နောက်ကျန်တဲ့ကိုယ့်ရဲ့အချိန်တွေမှာကျွန်တော်ဆက်ပြီးတော့လမ်းလုပ်လို့ရတယ်ပေါ့နော်အဲ့တော့ပြောချင်တာကျွန်တော်နေ့စဉ်ရဲ့အချိန်လေးကျွန်တော်ခွဲလိုက်တဲ့အချိန်မှာ3ပုံ2ပုံကတော့ကျွန်တော်လမ်းလုပ်ပါတပုံကိုတော့ဘာလုပ်လို့ရလဲဆိုလို့ရှိရင်အလုပ်ကို focus ထားအဲ့တော့အလုပ်ကို focus ထားရင်လည်းအဲ့လုံနေတဲ့အလုပ်ကမှတကယ်လို့ကို career ဖြစ်ခဲ့ရင်ပြီးပါအဲ့ဒီ9နာရီခွဲလုံးလုံးဒီတေးကြတဲ့အာကျွန်တော်လမ်းနေမယ်ဟုတ်တယ်လုံနေရင်လည်းကျွန်တော်ကသင်ယူနေတာပေါ့နော်ဆိုတော့ on job training သွားတက်ဆရာမလို့ပဲဒီမှာတစ်ခါတည်းရဟုတ်ကဲ့အဲ career မဟုတ်ပဲနဲ့ job ဖြစ်နေခဲ့ရင်တော့ကို job လေးတော့လည်းကိုက9နာရီခွဲအနည်းဆုံး9နာရီခွဲတော့အအောင်စိုက်ထားပြီဒါဆိုကိုအလုပ်ကိုလည်းကိုကပြီးမြောက်တယ်အောင်နေတယ်ပြီးရင်အဲ့ဒီထဲကနေမှကိုသွားမဲ့ career နဲ့ပတ်သက်တဲ့ဟာလမ်းဆက်လို့ဟုတ်ကဲ့ဆိုတော့တချို့ကလေးတွေရှိတယ်ပေါ့နော်သူတို့ကလှုပ်ချင်တာက HR ဟုတ်ကဲ့ဒါမဲ့အလုပ်ကရဟယူလိုက်တော့ reception အော်အဲ့ဒီ company ရဲ့ reception မှာပဲနေရတာအဝင်လာတဲ့လူနှုတ်ဆက်အခမ်းအဲ့ပြီးရင်ပို့ပေးပြူပေးဒီဟာလေးသူကလှုပ်ပေးရနော်စာလေးတွေဝင်လူလက်ခံလိုက်ပို့ပေးလိုက်ဒါမဲ့သူဘာလုပ်နေရလဲဆို reception နဲ့ကတေးကြတယ် department အပေါင်းဆုံးကလာချိတ်ရဟုတ်ကဲ့ဟုတ် HR နဲ့ interview ခေါ်ဖို့ရှိလို့ရှင် reception လမ်းပြီး inform လုပ်တာနော် interview ခေါ်ဖို့ရှိတယ်အဲ့တချို့ဆိုဒီ reception ရမယ့်ဖုန်းဆက်ပေးရတာဒီ interview လာမယ့် candidate ဆိုတော့ဒီဟာလေးသိုးချင်သူဘာပြောသူ HR ဖြစ်ချင်လို့သူ HR မှာဒီလိုအလုပ်တွေရှိဟုတ်တယ်ဘာလို့လဲဆိုသူတင်ယူလို့ရတယ်လေ့လာလို့ရတယ်ပေါ့နော်ဆိုတော့ဒီနည်းနဲ့လည်းကျွန်တော်ကဘာလို့လဲဆိုကိုယ့်ရဲ့ငွေမူလပေါ့နော်ဆိုတော့ဒီ reception ကလေးလိုပဲစဉ်းစားရင် reception မှာတော့တေးကြတယ်သူရဲ့အလုပ်ချိန်7နာရီမှာအနည်းဆုံး9နာရီခွဲကလုံးဝ focus မိနေတာဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီထင်းကနေမှ
ကိုသွားခြင်းနဲ့ဆိုတော့အိရှာဆိုတဲ့ carrier ကြီးကိုသွားခြင်းနဲ့အတွက်ကြောင့်ဒါနဲ့ဆက်ဆက်တာအလုပ်ထဲကနေလေးလာအလုပ်ချိန်ကပြီးသွားရင်တော့တင်တန်းတက်မလားဟုတ်ကဲ့ဆရာကြီးစီကမေးလားမြန်မလားကျွန်တော်တို့ဒါဆက်သွားလို့ရမယ်ပေါ့နော်အဲ့တော့ဒီလိုမျိုးလမ်းလို့တဲ့ချိန်မှာတခုလေးပဲကျွန်တော်သတိပြုရမှာပါတယ်ဆို deep approach နဲ့သွားဖို့ပဲလိုပါတယ်အဲ surface approach ပေါ့နော်အပေါ်ရန်လေးပဲရှက်ပြီးခိုင်းရင်တော့ certificate တွေပဲပုံလာမယ်ကိုကတော့ဘာမှဖူးမလာဘူးပေါ့နော်ကျွန်တော်ကဆာဝဲဒီပဲများလာပြီဒီကတော့ဒုံရင်ဒုံရင်ပဲကျွန်တော်ကဖြစ်နေပါတော့ဆိုအဲအဲ့ဒါလေးတော့ကျွန်တော်အကြံပြုချက်ဟုတ်ကဲ့ပါဟုတ်ကျေးဇူးတင်ပါတယ်ကိုစရာဒီ landing ကိုအဲ့အချိန်လေးနဲ့ခွဲပြီးပြောပြလိုက်တာကျွန်မအရန်ကျေးဇူးတင်တယ်ဘာလို့ဆိုတော့လူငယ်တွေတော်တော်များများရှာကြတဲ့စင်ကြေပေါ့စာလုပ်ဖို့ land လုပ်ဖို့အချိန်မရှိဘူးအဲသူတို့မှအဲ့လို 24 hour တောင်သူတို့မှမအားဘူးပေါ့နော်ညဆိုလည်းမအိပ်ရဘူးပေါ့နော်အရန်အလုပ်တွေလုပ်နေရဒါပေမဲ့သူတို့မှ land လုပ်ဖို့အချိန်မပေးနိုင်ဘူးဆိုတဲ့ဟာပေါ့အဲဆိုကျွန်မဆိုအမြဲပြောရစားအချိန်ဆိုတာကိုပေါ်ပဲမူတည်ရယ်ကိုပေးခြင်းပေးလို့ရတယ်ကိုမပေးခြင်းပေးလို့မရအခုကိုစရာရှင်းပြလိုက်တဲ့ဟာဆိုတကယ်ကိုတိတိမိမိနဲ့လေအရန်မြင်သွားတယ်လူငယ်တွေကိုယ့်ရဲ့အချိန်ကိုဘယ်လိုလုပ်ရမလဲဆိုတော့ကျေးဇူးတင်ပါတယ်ကိုစရာအခုလိုရှင်းပြပေးတဲ့အတွက်အဲ့တော့ကျမတို့ဒီ career ကြီးကိုဆွေးနွေးလာလဲတာ၅ဘက်ဖြစ်ပြီဆိုတော့နောက်ဆုံးဘက်ကတော့နောက်ရှေ့ဘက်ကတော့နောက်ဆုံးဘက်ပေါ့နော်နောက်ဆုံးဘက်မှာတော့ကျမစဉ်းစားထားတာကျမတို့ကဒီ career ရော job တွေရောမျိုးစုံပြောခဲ့ပြီးပြီအဲ့မဲ့အောင်မြင်မှုပေါ့နော်ဒူတိုင်းကနောက်ဆုံးဘာကိုသွားကျင်တာလဲဆိုတော့ success ပေါ့နော်ကိုဘဝမှာငါဘာတွေလုပ်ခဲ့တယ်ငါဘယ်လိုလူစားမျိုးလဲဆိုတော့ပြကျင်ကြတယ်အောင်မြင်မှုတွေပြအဲ့ဒီခါမှာလဲတခါတလေမှာကျမတို့ဘက်ကပြန်စဉ်းစားတယ်အောင်မြင်မှုဆိုတဲ့အရာဘယ်လိုတွေတိုင်းတာကြလဲပြီးရခါကြတော့တခါတလေမှာကျမတို့က career မှာ success ဖြစ်နေရလားဒါမှမဟုတ် personal မှာ success ဖြစ်နေရလားအဲ့ဒါလေးတွေကိုကိုစီကအနေနဲ့ထပ်ပြီးတော့ဆွေးနွေးပေးပါအောင်လို့နောက်ဆုံးအပတ်အနေနဲ့အခုလိုဆွေးနွေးပေးရတော့လေကျေးဇူးတင်ပါတယ်ရှင်ဟုတ်အဲကျမတို့ရဲ့ program ကိုကြီးစုနေတဲ့လူတွေအတွက်လည်းတကယ်ကိုအကျိုးရှိမဲ့အရာအများကြီးရလိမ့်မယ်လို့ထင်ပါတယ်အဲ့တော့ဒီ landing လုပ်ဖို့တော့အချိန်မရလောက်အောင်အလုပ်တွေရှုပ်နေတဲ့လူငယ်တွေအတွက်ဆိုရင်တော့ဒီဆရာကိုစီရရဲ့တက်မှတ်ထားတဲ့ time လေးတိုင်းသွားမယ်ဆိုရင်တော့ကျမထင်ပါတယ်ကိုဘွားအတွက် landing နေအများကြီးရလာနိုင်မယ်လို့ထင်ပါတယ်အဲ့တော့ကျမတို့ကဒီ career နဲ့ပတ်သက်ပြီးတော့တောက်လျှောက်ဆွေးနွေးလာခဲ့တာဖြစ်တဲ့အတွက်ကျမတို့နောက်တစ်ခုလာမယ့်အပတ်မှာတော့နောက်ဆုံးပတ်နေနဲ့လူတိုင်းလိုချင်တဲ့အောင်မြင်မှုပေါ့နော်အဲ့တော့အောင်မြင်မှုဆိုတဲ့အရာတယောက်နဲ့တယောက်ဟာတိုင်းတာလာခြင်းမတူဘူးပုံစံချင်းမတူဘူးပေါ့နော်အဲ့တော့ဘလို့အရာမျိုးဆိုရင်အောင်မြင်မှုလို့သတ်မှတ်ထားလဲဆိုတဲ့ဟာလေးတွေကျမတို့ဆက်ပြီးတော့ဆွေးနွေးမှာဖြစ်တဲ့အတွက်ကျမတို့ရဲ့ program ကိုဆက်ဆက်ကြည့်ရှုပေးဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်